ကျေးဇူးပေးတာပြည်သက်ချက်အားလုံးမင်္ဂလာပါခင်ဗျာကျမန်နေ့ကမတ်ပန်ဆဲလူကဆန်ဖရန်စစ္ကိုဘေးအဲရီယာမှာကျင်းပတဲ့FPACN နိုင်ငံရေးမှုံးဝေးရှာပွဲပွဲမှာမဟာလာရုံပုံတွင်ကိန်းပွဲများဖန်တီးခဲ့ရမှာမဟာလာပုံအားထမိန်နဲ့စုခါကစားတဲ့ဂိမ်းကိုအချို့သောသူများကပြည်တွင်ဝေဖန်နေကြတာပဲဖြစ်ပါတယ်။ဒီမှာအခုလိုလို့ရမြို့သမီးသူကိုစော်ကားလိုက်တာဖြစ်ကြောင်းပိုခတ်ပြောဆိုခံနေရပြီးအ
ခွဲကြလို့စိတ်တွေကနေလာတဲ့အပြုမှုလို့ပဲသုံးသက်ကြောင်းဒီတော်လိုင်းမှာမိမတွေထမိန်လန်ထူတဲ့ဆိုတာကိုယ့်ဝိထဲကိုဂုံယူလို့တန်ဖိုးထားလို့တနည်းပြောရရင်မျိုးသမီးတွေကိုလုံခြုံမှုနဲ့ကာကွယ်မှုပေးတဲ့အတုံးဆောင်အနေနဲ့အလန်ထူကြတာဖြစ်ကြောင်းမျိုးသားတွေကိုယ်တိုင်တော့ထမိန်ခေါင်းပေါင်းလို့လှူရှားမှုမှာပါဝင်ကြတာအခုတိုင်းဆိုမင်းအောင်လိုင်ခေါင်းမော်ရောက်တော့သူကဖုန်းနှိမ်သွားတယ်
ကျွန်တော်တို့ကိုယ်တော်လှန်ရေးကိုမေးအောင်လှိုင်းနဲ့လမ်းဆုံးလို့မရဘူးဆိုကသူမစိတ်ခံစားချက်ကိုခုလိုရေးသားထားတာပဲဖြစ်ပါတယ်။အဲ့တော့သူမရဲ့၎င်းပို့ဆောင်မှာလေ2027မတ်လကလေးကဒီတော်လေးကထမိန်လန်ထူခဲ့ကြတော့မဟုတ်ဒါဆိုဒီတော်လှန်ရေးကြီးကဖုန်းနေနေပြီပေါ့။ထမိန်ကျိုးလန်လို့ခေါင်းမပေါင်းလို့လက်တီးလက်မောင်းတန်းခဲ့ကြတော့မလာပကဟာတိုက်စရာဖြစ်နေပြီလေ။အစကတည်းကမဟုတ်ဘူးလား။
ကိုကစစ်သက်မုံနာလုပ်ပြကြဆိုတဲ့ပိုရင်နိုင်ငံတည်ဆောက်ရေးအတွေးကိုတည်ဆောက်ရေးကိုတွန်းနေတာမို့အများနဲ့ပဏိပခဖြစ်နေတာတည်တည်ရဲ့နဲ့ထားပြောရတာဖြစ်ကြောင်းသူမကိုဆဲလို့ရကြောင်းအမြင်ကန့်လို့ရကြောင်းဒါပေမဲ့မျိုးဆက်တစ်တွေကစလေးလာပါဝင်နေတဲ့တော်လိုင်းမှာအများပါလို့လက်ရောက်ပြီးပါသွားရဖြစ်တဲ့အဆုံးသက်ဖို့ကိုယုံကြည်ရကိုပြောရတာဖြစ်ကြောင်းမှတ်တမ်းနေတဲ့ကြံခဲ့ပါစ
ကိုကိုနည်းနည်းမှလာထီလို့မရဘူးတပတ်ကိုခုနှစ်ရံပြရတာအာမရလို့ရှေ့တပတ်တွေကတရက်လမ်းချပြီးရံပြတဲ့သူမျိုးအခုနောက်ပိုင်းမှာကိုယ်အတွင်းမြင်တွေကိုပြောင်းထားတယ်တော်လန်သူဘက်ခြံချင်းပိုတိုင်းမှုတွေမဖြစ်ချင်ဘူးတော်ယုံကိစ္စစာချက်မနေဘူးအချို့ကိစ္စတွေကြောချပြလိုက်တာများတယ်ကိုရီပွင့်လာတဲ့စင်မြင်တာဟာအာနာယူဘက်ခြံပဲအာနာယူဘက်သားတွေဆိုရင်ပြင်းပြင်းထန်ထန်မညာတန်းတုံ့ပြန်တယ်ကိုရ
a colon kuni ko and a co mane, Tagoma Ninga Belo, Naga Pewa, Aru Lodama Gong, Aru Purama Democracy, Sisulogar Javalima Democracy, the Yama the Bowsi Badu Rejiwe, the Yongo the Bow Palo, the Yoda Bow Pionedo, the La Lari Pukomabe Shire, Meonline Bombarigo, Democracy Jump Pion and Nunyanjara, but ten to Jinzo Emetan Sware, Taminga Jonian at Tindurigo, Taminga Majonian Jamba Timbe, Tamina Obi Ladaga, Anna Tinla the Lulu of Pichiduare, the Lola Lapoatukulum Piazi Kayadurigaro, Dikala Malu. Democracy ရဲ့အကြောင်းအပေါင်းအရင်မတန်နိုင်ဘူးနိုင်ငံရေးတမလည်းမဟုတ်ဘူးအန်ဂျီအိုလည်းမထောင်ဘူးဂရန့်လည်းမရှာဘူးအချိန်တိုင်ပုံမှန်ဘဝကိုပြန်သွားခြင်းတဲ့လောက်ပဲကိုကပညာရှိကြီးများလို့နိုင်ငံတကာယူနီဗာစီတီတွေကဖွဲ့တွေလည်းမရဘူးဘူးစံနှုန်းတွေကြောင့်ပိုပယ်ရှုတ်တဲ့တွေလည်းမပြောတတ်ဘူးနိုင်ငံတကာကပေးတဲ့ဖွဲ့တွေလည်းမရဘူးတော့ရှင်ပြောဖို့လည်းမတင်တယ်ပါဘူးကိုတွေကတော့ပုံမှန်လူပ
go tanaya go janja go la go niaga win panai the lau babi, alone sandro ni ma naime poembo, tigalama and yinko ni lemelo chimbu, jana ishuma bione, lurigurang a pimishiwe palenji pan, then ni rechema di conigo, tolan bube ayon saichine, let aloma lojonza shintan guinsure, a chigan quen yiron say don rechema, may mother make his asa chenya ma shede, lamanin and no man and alema mabu, maritin le saugum saibu, abu jimiare lurigo nagale tiamanibu, jimiani du regale nabuada pasau imama babu. Daga Pyogene Louin Besuga, Pianet Tumbian Dara Leve Pibari, Didrin Jong Ligar Dalabawe Kamya Alume Kusiniba Jam Mashwilan Javazi.